အဲ့လိုနဲ့ဒီလိုပဲမော်ဒယ်တော့ကောက်ကျင်းနေလာနောက်ပြီးပဲအေဂျင်စီလည်းကျွန်တော်ထောင်ဖြစ်သွားတယ်အဲ့မှာတကယ်ချင်းရှိသေးတယ်ကျွန်တော်အိမ်ဟာနေတာအောက်ထပ်မှာပေါ့ဒုတိယတော့ဆန်းတယ်လောက်မှာဒီဇိုင်နာဘော်ဘီချင်းဆိုတာရှိတယ်သူကနေပြီးတော့တနေ့ကျရင်မင်းရဲ့မျက်နှာပေါ့နော်ကားအစီရင်ဖြစ်သွားရင်မပါလို့စားမလဲလို့ကျွန်တော်မေးတယ်ကျွန်တော်ညာရင်မိုးပြီးပြန်လာအဲ့မှာလေသာဘောင်
ตัวเจ้าก็บ่เคยนํามาตุ๊ดเลยตัวใช่มั้ยมีขนาดหลาออกเลยสอสนหลอกอะไรแค่สอกูอ่ะดีดีลูกอ่ะละกาอ่านี่บาดีกาเอาเตมาตะชายย้ายออกมาแล้วไม่ดีだไปกูอ่ะละดีไซเนอร์ตัวนําเมยดีไซเนอร์สอกูอ่ะละจ่อลงไม่ได้ก็ไลฟ์วางเลยมูมูเนี่ยตัวไปแล้วตู้จ้างเมยมาแห่ไอ้เนี่ยอ่ะตัวอ่ะบาไปสอเอ้ยแล้วมีขนาดไอ้หลาออกมานะขนาดไอ้หลามันไม่น่าจะสึกาเปล่ามั้ยสอ ไอ้แบบโซดงางาไอ้มางาเปียไอ้โหลย่าเลยป่ะเนาะบ่ฮู้จะเปียงาอีซิสึกาเปียเสียชื่อตู้อยู่คัดหาจนเอามาไปเปียเออแลตาบ่าวมีอีเนี่ยสอกูอ่ะแต่ละแม้ไอ้ฉ่าอีตาป่ะไอ้เนี่ยมันเนี่ยละโมเลยโมเลยบริฟาสายตัวจนเอาซะตะกาเปียวล่ะบ่าซะกูอ่ะไอ้นั่นลอมานี่แล้วเจ้าตู้นี่มะกางเพียงเนี่ยกูเฮ้เนี่ยตัวปู่ได้หลุดเด้แต่มาข้าวซวยเว่ยสุเลยตั้วปี้เว่ยไปเลยไอ้โหลเย็นนี่นี่แล้วจ้ะตัวจนเอามาเปียงาเนี่
อะกงนูอ่ะบลูคอมเมนต์ဆိုလို့လှုပ်ချင်အောင်လှုပ်နေတယ်ဟာလူတယောက်လို့မြင်နေရတယ်ပေါ့เนาะဘာလို့အဲ့ခက်ကလဲကျွန်တော်ကဘယ်လောက်လောက်ဝင်နေလဲဆိုတော့တလောက်စင်ဝဒေါ်လာ1000กว่า1800လောက်ဝင်နေအတွက်ကြောင့်အင်းကြီးဆိုင်သွားရင်တောင်မှဘယ်လိုလုပ်လဲဆိုတော့ဒီနေ့ဘာအတစ်ပေါ်လဲဆိုပြီးထိုင်ကုန်မှာထိုင်ချလိုက်တာအဲ့ရောင်းတဲ့လူတွေအလိုအင်းကြီးကိုလာပြရတယ်မီဒီယံဆိုက်ပေါ့ဒါကြိုက်တယ်ယူလိုက်ဒါကြိုက်တယ်ယူလိုက်ဒါကြိုက်တယ်ယူလိုက်အဲ့လိုတွေဝတ်လာတဲ့လူဆိုအဲ့ဒါတွေကိုလည်းအဲ့ဒီဇိုင်နာအကုန်သိတယ်တဲ့ဘာပွဲသွားလို့ရှိရင်ဘာလုပ်လဲဘယ်လိုလုပ်လဲကျွန်တော်မနေ့ကကျွန်တော်မြန်မာ internet fashion week မှာကျွန်တော် Versace ဖက်နှက်ဝတ်ထားတယ် Versace ကပတ်ဝတ်ထားတယ်တဲ့ဘာအဲ့ဒါတွေကကျွန်တော်အကြောင်းတစ်ခုနဲ့ကျွန်တော်ဝတ်ထားတာဘာလို့လဲဆိုတော့အဲ့ခက်တော့က Versace အင်ကြီးတထည်ရဲ့ဘောင်းပီရဲ့အင်ကြီးရဲ့ကကျွန်တော်တလားစာနီးနီးလောက်ရှိအောင်ကျွန်တော်ဝယ်ဝတ်တာဝယ်ဝတ်ပြီးလို့ရှိရင်ဒီခါကျရင်ပတ်စာမရှိရင်လည်းချုပ်တို့ချီးသုံးလိုက်တယ်အဲ့တော့ကိုဘွားကိုကိုနားမလဲခဲ့တာကြီးပေါ့နော်အဲ့တော့ကိုဘွားရဲ့ကြောင်းလဲမှုတစ်ခုကိုကိုအတိပေးချင်တဲ့အနေနဲ့အဲ့ဒါကိုသွားပြန်ဝယ်လာပြီးတော့ဒီနေ့မှဝတ်မယ်ဆိုလို့ရည်ရွယ်ချက်နဲ့ကျွန်တော်ဝတ်လာတာပါ။ဘာလို့အခု2015မှာကျွန်တော်ကဒီတန်းတန်းလည်းဖြစ်သွားပြီးအချိန်နဲ့တစ်ခုမှလည်းဆက်တဲ့တောင်းဖြစ်သွားပြီပေါ့နော်။အဲ့တော့ကျွန်တော်သူပြောခဲ့တဲ့စကားတွေလည်းကျွန်တော်အမှတ်ရတယ်။ကျေးဇူးလည်းတင်တယ်ဒီပေါ်ပြီးချင်းကို။အခုဆိုလို့ရှိရင်ဒီနှစ်တွေပေါ့နော်အကြာကြီးပေါ့နော်ဒီ model agency ကိုထူထောင်ခဲ့တဲ့ထူထောင်နိုင်တယ်ဆိုတာကလည်းအခုရတင်းကျပ်တဲ့စီးကတ်နေကြောင်းလို့ဟိုအများကလည်းတုံ့တက်ကြပါတယ်ခင်ဗျအထူးသဖြင့်ပေါ့နော်အကိုဒီစင်ကာပူနိုင်ငံမှာရက်တည်ခဲ့တဲ့အချိန်တုန်းကအကိုကြုံတွေ့ခဲ့ရတဲ့အကိုလုပ်ခဲ့ရတဲ့အလုပ်တွေပေါ့အဲ့ဒီအလုပ်တွေရဲ့တွန်းအားတွေရရှိခဲ့တဲ့ဒီအတွေ့အကြုံတွေကနေပြီးတော့အကိုအများကြီးရခဲ့တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်နိုင်ငံသားမှာတော့ကျွန်တော်ဘာလဲဆိုတော့အဲ့လိုပဲဘာမှမဟုတ်တနေ့ကျလို့ရှိရင်ငါလည်းဘာမှအလုပ်မရှိဘာလို့ငါကောင်းမလဲဆိုတော့တကယ်မသိဟုတ်ပတ်စံတော့ရှိတယ်ငါဘာလို့ငါကောင်းမလဲဆိုတော့ကိုယ့်ရဲ့ကောင်းတဲ့မှာတကယ်မရှိအဲ့ချိန်မှာငါလို့ပွဲစီစဉ်တာပဲကောင်းမလားဒါမှမဟုတ်ဘာလို့ကောင်းမလဲတော့မသိဘူးတော့ပွဲစီစဉ်တဲ့လူတွေတဲ့ခင်တော့လေသူတို့ကကျွန်တော်ဘာလို့လဲဆိုတော့ငါလည်းမနဲ့မိုးလေးပွဲလဲသွားစရာမရှိဘူးဆိုငါမင်းတို့အလုပ်လာဝိုင်းလုပ်ပေးမယ်ကုညီပေးမယ်ဆိုတော့သူတို့ကလည်းအလကားနေလူတယောက်အခုညီရတယ်ဆိုတော့သိရပါအာမင်းကမော်တယ်ပဲမင်းကလုံနေပါမှာဘာညာဆိုတော့ငါလုံနေနေဘာလို့ဆိုတော့ငါအားနေဒါမှငါကပတ်တိုင်ကြီးတွေတော့ငါ့ကိုနည်းနည်းလေးရှင်းဟာလေမင်းဘယ်လိုလုပ်ငါတို့ကရှင်းနေမင်းရှိုးတော့ဝဲတော့250မင်းပတ်စံတော့ငါတို့ပတ်တိုက်ကြတယ်ဘို့ကောင်ကတဏ္ဍာရီကဆက်ယုံမှလုပ်တော့ဟာလို့တဏ္ဍာရီကငါးချက်ရတယ်လို့နော်ငါးချက်နဲ့ငါ့ကိုရှင်းပေးမလားလို့ငါလည်းအလုပ်လုပ်တာပေါ့လို့သိရမလားလုပ်ပေးမယ်ဆိုကဲလာအကျွန်တော်မနေ့မိုးလေးကျွန်တော်အဲ့ကလပ်တွေပါတော့သွားတာပေါ့နော်ဒါကိုကိုစီးမြင်းလေးတစ်ခုချလိုက်တာပေါ့စနေနေ့ညသွားတယ်သိရမလားတောက်ချာနေ့ညသွားတယ်တနင်္ဂနွေညတစ်ခါသွားတယ်ဒါတနင်္လာနေ့တွေပါဆိုရင်အလုပ်ကိုင်းနေပါပါတယ်အဲစင်မှာလည်းအလုပ်သိမရှိအဲ့တော့အဲ့လိုတနင်္လာရမှာဆိုသူတို့ယုံနေပါမှာသွားတယ်အကူညီတယ်လုပ်တယ်နောက်ကျွန်တော် boss ကိုလည်းကျွန်တော်သွားသွားပြီးကူညီတယ် model agency မှာကျွန်တော်စာရွက်ဖောက်ပေးပါလားလို့ပြောတဲ့ချိန်မှာ file သွားတော့လဲဆိုကျွန်တော် file ကိုင်ပြီးတော့ဒီအပေါက်ကြီးကိုဒါကြီးကိုငါဒီတိုင်းမှာစာရွက်ကိုထိုးထွက်လိုက်အောင်မလားမသိဘူးဆိုကျွန်တော်စဉ်းစားလိုက်သေးတယ်နောက်တော့ဘယ်လိုလုပ်တာလဲမသိဘူးတော့ဆိုအဲ့မှာသွားပြောတော့အဲ့ကလင်နာကကျွန်တော်ပြောပြလို့ဆိုဟိုမှာနဲ့ဆက်ရှိတယ်ပေါ့နော်အဲ့နဲ့ဖောက်ပြီးအဲ့တည်းဆွဲလိုက်အတော်ပဲဆိုကျွန်တော်ဇွတ်ဆိုဖောက်ချလိုက်ကောအလဲစန်တာတော့မချိန်တတ်ဘူးဖောက်ချလိုက်တော့ဒီဖိုင်ရဲ့အပြင်မှာစာရွက်ကြီးကထွက်လာတယ်ဟာဒုက္ခပဲငါ့ကိုတော့ငါတတိယဝုံမလားမသိဘူးပေါ့နော်ဘလို့ဖြစ်သွားပါကြဆိုသွားပြီးတော့ရတယ်ဆိုသူကကျွန်တော်မဆူဒါကဒီလိုလောက်ဒီလိုလေးခောက်ရတယ်ခောက်ပြီးတော့ဒီလက်ဆောင်တော့ဒါလေးနဲ့တော့ပြပဖက်စ်ထိုးခိုင်းတယ်ဖက်စ်ထိုးခိုင်းတော့တယ်လီဖုန်းကိုဆက်ပြီးတော့ဟိုဘက်ကိုစာပို့ရမယ်ဆိုတော့
အမှန်ကိုမော်ဒယ် agency ပတ်စံတော့ထုတ်နေအဲ့လူတွေလုံနေတာကိုမြင်နေဒါပေမဲ့ကိုကကိုလုံလည်းမဟုတ်တဲ့တော့စိတ်ဝင်စားမှုလည်းမရှိဘူးတိရမှာအဲ့လိုလဲဆိုတော့ကိုကလုံတာမတတ်တော့အဲ့လိုဖြည်းဖြည်းဖြည်းချင်းရုံးလုံတွေလုံတတ်လာတာပေါ့နော်နောက်တော့အဲ့လိုတနေ့နေ့တစ်ချိန်ချိန်မှာကျွန်တော်ကတော်တော်ကိုပတ်စံနဲ့ပတ်သက်ပြီးခရက်ထပြီးဒုက္ခရောက်သွားတယ်ဒုက္ခရောက်သွားတယ်ဆိုတော့အဲ့လိုပေါ့နော်ပတ်စံသုံးနာရီလွန်သွားတယ်တိရမှာပတ်စံအလေးအလေးခံရတာဒီတိရမှာအဲ့မှာတစ်ခါလဲဘန်ထဲမှာကျွန်တော်ဗမာပြည်ပြန်လာကျွန်မစုံဒေါ်လာ40ပဲရှိတော့တယ်ဟာဘာကောက်တော့ထိုးလို့ဒီမှာ7ဒေါ်လာ6ဒေါ်လာ7ဒေါ်လာပေါ်ရနေပြီးတော့ဘယ်လိုဖြစ်လို့ငါမှ40ပဲရှိတော့လာဆိုအဲ့မှာတဲ့မှာအိပ်ပေါင်းကားနေတဲ့လူကလည်းတဲ့မှာအိမ်နောက်သာတောင်းတော့မပေးနိုင်ဘူးအဲ့ချိန်မှာတော်တော်ဒုက္ခရောက်ခဲ့ပါတယ်ဒုက္ခရောက်တဲ့အချိန်မှာအိပ် boss ကိုလည်းသွားပြောတော့ boss ကမင်းရရအလုံးမင်းအကုန်လုံးရမယ်တဲ့မှာအဲ့တော့ကျွန်တော်အဲ့မှာရုံးမှလည်းလှုပ်ဖြစ်လာတယ်လေပါတယ်အိပ်ပွဲစီစဉ်တဲ့လူကတော့ကျွန်တော်တတ်တတ်သွားလှုပ်တာပေါ့နော်အဲ့ဒါတော့နောက်ပိုင်းမှာအဲ့ချိန်မှာကျွန်တော်ကအိပ် agency တဲ့မှာအလုပ်ဝင်လှုပ်တာကျွန်တော်အလုပ်မရှိရင်ကျွန်တော်ဒီအောက်ခြေသိမ်းလုပ်တွေအကုန်လုပ်ရတယ်ဟုတ်ကဲ့ဟုတ်ဒါပေမဲ့တထေးကဘာလုပ်ပေးလဲဆိုကျွန်တော်ပတ်စံထုတ်ကြည့်ပေးတယ်ကျွန်တော်အိမ်နေပိုင်ငှားတယ်တဲ့မှာအိမ်ငှားရတယ်ဘယ်လောက်တောင်ကျင်းနေဆိုကျွန်တော်ကဂရင်လေးတေးဂရင်ရတို့လှဲချလိုက်ပြီးဟိုဘက်နဲ့ဒီဘက်နဲ့လှဲလို့လည်းရတယ်သုံးနှစ်သားပြတစ်ချက်စာပဲရှိတယ်အဲ့တစ်ချက်စာလေးပေါ့နော်အဲ့စတိုကန်လို့ဟာလေးကိုငှားတာအဲ့တော့တလားမှာ50လား60လားပြီဒါပဲပေးရတယ်အိမ်နာဝလေးမှာအိမ်မှာငှားနေပြီးတော့ကျွန်တော်ရဲ့ဗီဒီယိုလေးတစ်လုံးရယ်အဲ့ဒီပေါ်မှာဖျားစင်လေးတည်ထားတယ်။ချက်တဲ့ပစ္စည်းတွေကတော့ကျွန်တော်လည်းမသိနိုင်တော့ဘူး။အဲ့ချိန်မှာပေါ့နော်။ဟိုဘယ်လိုခေါ်မလဲ။ဘာမှလည်းမသိနိုင်တော့ဘူး။အိမ်ချင်းရတယ်ကိုယ်ပတ်စံမပေးတော့မောင်းချတော့ရှက်တာလည်းပါတယ်။အဲ့တော့ကျတော့ဖြစ်ကြံဖြစ်လို့ဆိုကိုယ့်ကိုလိုချင်တဲ့ပစ္စည်းပဲယူပြီးဆင်းချတာ။ဆင်းချပြီးတော့ဘသူအိမ်မှာနေခဲ့ဘူးသေးလဲဆိုဘရိုင်ယန်အိမ်မှာနေခဲ့ဘူးလေ။ဟုတ်။ဘရိုင်ယန်မှာ2ည3ညသွားအိပ်ဖူးတယ်။ဒါကြောင့်မို့လဲကိုကသူ့ကျေးဇူးရှိပါတယ်။ဒါကြောင့်မို့ကျွန်တော်ဖက်ရှင်ဝိမာဆိုလဲသူ့ပတ်လီပေါ့နော်။ကိုဒါကိုပိုင်လုပ်တဲ့ပွဲဆိုပတ်လီသူ့ကိုပါဝင်စေချင်တဲ့ကြောင့်ကျွန်တော်သူ့ကိုခေါ်ထားတာနော်။ဘာလို့ဒီပွဲစီစဉ်တဲ့ကိစ္စကကျွန်တော်လည်းအဆအဆုံးလုပ်နိုင်တယ်။ဒါပေမဲ့သူ့ကိုလည်းတသက်အလုပ်ခေါ်ပေးတာပေါ့နော်။သူ့လည်းသူ့အပိုင်းခန္ဓာတစ်ခုတင်တယ်။သူ့လည်းနာမည်တစ်ခုတဲ့တဲ့ပါနဲ့လောက်ကိုင်းအောင်လဲကျွန်တော်အတူတူပေါ့တော့ပေါင်းလောက်ကြရတယ်ပေါ့ဒါကိုယေရှုရှင်ကိုယေရှုဆက်တဲ့အနေနဲ့ဒီ fashion week မှာလည်းပြန်ခေါ်ထားတဲ့သဘောပါအဲ့တော့အဲ့ဒါနဲ့ပြီးလဲပြီးရောတပြေးနေပေါ့နော်ကျွန်တော်ရုံးမှာဝင်လုပ်တယ် agency ကလည်းဒေါ်လာ40တန်းပွဲလဲသွားလျှောက်မလားလျှောက်တယ်ကျွန်တော်အကုန်လျှောက်တယ်ဘာပဲလုပ်လို့လာတာအကုန်လျှောက်တော့တာဖြစ်ချင်းအဖြစ်ပွဲကြီးလာလာပွဲသေးလာလာလျှောက်ဈေးကွက်ပဲပြက်မပြက်ကျွန်တော်ကလုပ်လည်းမဟုတ်ကျွန်တော်ရေးကြည့်တာပတ်စံလို့တာပတ်စံလို့ရအောင်လို့ရအောင်ကျွန်တော်အလုပ်တွေ boss ကချိတ်ချက်ချင်းကျွန်တော်ဥထောင်လာဥထောင်လာပြီးတော့ကျွန်တော်ဘာဖြစ်သွားလဲအိမ်က3နှစ်တိုက်ကြီးကျွန်တော်ငှားနေတယ် BMW 2 door ကျွန်တော်ကိုယ်တိုင်မောင်းတယ်ကျွန်တော်ကိုယ်တိုင်နေဒါပေမဲ့အဲ့ချိန်အစားပြီးကျွန်တော်ပတ်စံနဲ့ပတ်သက်တာအလုံးနဲ့ပတ်သက်တော့အရန်ဘီကဖို့ဖြစ်သွားပြီအဲ့တော့အခုအချိန်မှာကျွန်တော်စီမှာ model လာလုပ်တဲ့လူတွေဖော်ပြပြတည်ပြင်ရတယ်အဲ့မဲ့ဆိုကိုကပညာပေးတယ်သင်ပေးတယ်ဒါမှနှိမ့်ကုတ်ဆရာရှိနှိမ့်ကုတ်တယ်ဘာလို့ဆိုကိုယ့်လိုမျိုးသူတို့မဖြစ်စေချင်ဘူးဒါပေမဲ့တချို့တွေကနားမလဲဘူးသူကကိုယ်ကပတ်နိုင်သူတို့နှိမ့်ကုတ်တာလူဘာဝရဆိုနှိမ့်ကုတ်ချရတာ3လသူကဘာမှမလုပ်နဲ့ထိုင်ခိုင်းတာအိမ်မှာအိတ်ခိုက်တာအမှန်တမ်းကသူတို့3လအိတ်ခိုက်တာအပြင်အားပြီးကျွန်တော်ကလည်းနစ်နာတယ်ဘာလို့လဲဆိုတော့သူတို့အလုပ်ပေးလို့ရှိရင်ကိုယ်လည်းကော်မရှင်ရတယ်ဒါပေမဲ့အဲ့လိုမှမလုပ်ထားလို့ရှိရင်သူတို့တွေဒီဘတော်မှဒီပညာကိုနားလည်းမှလည်းမဟုတ်ဘူးတမလွယ်လွယ်လေးကြလွယ်လွယ်လေးယူလွယ်လွယ်လေးသွားလို့ရမယ်ပဲသူတို့ထင်မှာအဲ့ဒါကြောင့်မို့ကျွန်တော်ကလည်းအဲ့လိုပဲလွယ်လွယ်နဲ့ဖြစ်လာတဲ့လူတစ်ယောက်ဆိုတော့လွယ်လွယ်လေးနဲ့ဒီလိုပဲဘတ်စကားခိမ်းမှာကိုယ့်ကိုတွေ့ပြီးလာခေါ်ပါပြီဒီလိုပဲဖြစ်လာလीအဲ့လိုမျိုးဆိုအဲ့လိုမျိုးအောင်ရင်းလင်းဆိုလဲကျွန်တော်လမ်းမရလဖိတ်ဆိုင်မှာသူ့ကိုတွေ့ရတာရေသွားဝဲအပွဲတော်ဝဲပြန်နေရေတောက်နေသူကဒီလိုလမ်းမရခွေးချီလေးမှာထိုင်နေကျွန်တော်ရေပဲဆိုတော့သူကဝေးတောက်လမ်းခေါ်ပြီးလဲကျွန်တော်ကားပေါ်ကလမ်းခေါ်တဲ့ခါမှာဝေးတောက်မှာကြာအဲ့လိုဘွားနေဆိုအောင်ရင်းလင်းဆိုလဲကိုအမြင်တိုင်းအနည်းကပြောပြောပြီးသင်ပေးတယ်တမသူရှူတင်နောက်ကြာဆိုတော့ကိုအမြင်တိုင်းသတိပေးတယ်သတင်းတွေကြာရင်ချက်နှန်းတယ်ဘာလို့ဒီလိုနေရာမျိုးရောက်ပြီးပြုတ်ကျသွားရင်ပြန်တက်လို့မလွယ်ဘူးစင်မောင်မရောက်တဲ့လူကိုခုံတင်လို့ရတယ်စင်မောင်ကပြုတ်ကျတဲ့လူပြန်ဆွဲတင်ရတာအရန်ခက်ခဲအဲ့တော့အဲ့လိုလေးတွေရှိတာပေါ့နော်အဲ့လိုလေးတွေသူတို့မဖြစ်စေချင်တဲ့အတွက်ကြောင့်ကိုကတော့ဖြတ်တန်းခဲ့ပြီးပြီအခုဒီချိန်မှလည်းဒီလိုမျိုးလည်းဘယ်တော့မှအဖြစ်လည်းမခံနိုင်တော့ဘူးဘယ်တော့မှလည်းဖြစ်မှလည်းမဟုတ်တော့ဘူးလို့ကိုကတော့ယုံကြည်တာပေါ့နော်ဒါပေမဲ့ဘဝရဲ့ကံတရားတစ်ခုနဲ့ဒီမှာတစ်ခါကျရင်ဘဝရဲ့အလှည့်အပြောင်းနေဆိုတော့ရှိတာတော့ရှိတာပေါ့နော်အဲအဲ့တော့ဘယ်လိုတွေဖြစ်လာအောင်မလဲဒါကဘယ်မှာကိုကတော့အကောင်းဆုံးဒီလိုမျိုးမဖြစ်အောင်တော့ကျွန်တော်တို့နေတာပေါ့အဲ့ဒါစီးတဲ့ဘောင်လေးကိုအရန်တိတိကျကျထားတယ်မော်ဒယ်တွေကလည်းကျွန်တော်စီမင်းကိုသူတို့အကြမ်းမြင့်လိုက်နာတယ်မလိုက်နာနိုင်တာနဲ့ဒီနေ့မလိုက်နာနိုင်ဒီနေ့ဖြုတ်ထုတ်တတ်လို့တာဒီနေ့ပွဲခင်းထဲမှာကျွန်တော်တို့အဆင်မပြေဒီလူကြောင့်ဒီပွဲအောင်မြင်တယ်ဆိုတဲ့အချိုးပြို့ဘာမှအချိုးမခံနိုင်